တယ်ခုံယူရတယ်အခုခန္ဓာကျက်လေးအရင်ဆုံးသိချင်ပါတယ်ကျွန်တော်ခန္ဓာကျက်ကအားလုံးခန္ဓာကျက်နဲ့အတူတူပါပဲဟိုပူသွားတာမျိုးလည်းမရှိပါဘူးဒါဆိုတော့အားလုံးဘယ်တော့ပြောလဲဆိုတော့ကျွန်တော်သိတယ်အဲ့ဒါကျွန်တော်ဘယ်တော့ပြောလဲဆိုတော့အားလုံးသိပါမယ်ဟုတ်ကဲ့ဟုတ်ကဲ့ပါအခုအဲ့တော့ဒါတနည်းအားမညီမတို့နဲ့မိတို့ကဒီနေရာကနေပြီးတော့ပြိုင်နဲ့တနည်းနဲ့ရလားတနည်းနဲ့ရနေပြီနောက်တရုပ်10,000 10,000ကျော်ပါအဲ့တော့အဲ့ဒါမှလည်းအခုပြောထားတယ်တကယ်ဒီလိုမျိုးနိုင်ငံပေါင်းဆောင်တယောက်အနေနဲ့ဒီလောက်လောက်ထိဒီလိုမျိုးလေးဖြစ်ရတဲ့အခုဒီလိုမျိုးလေးလမ်းပေါ်မှာမနေအောင်ကဒီလိုပုံစံလေးသွားခဲ့အခုစနစ်တကျလေးဒီလိုလေးပြင်ဆင်လေးအဲ့ဒီအရင်ပြောပြပါမယ်ပထမဆုံးလေးလံစပြီဆိုတော့ဒီဟာကရိုးရိုးဟိုရှင်းပြောလို့ရှိရင်လေလံတွေကမျိုးစုံရှိတာဘူးเนาะဟိုကဘာကျော်ပကြီးဆရာကြီးတို့ကဘာကျော်အမှုပညာရှင်တို့ဘယ်လိုပြောเนาะပုံစံမျိုးစုံရှိတာပေါ့တချို့တို့ရှင်ကဘာကျော်နိုင်ငံကြီးခေါင်းဆောင်ဥမာဂန်မဟာတမဂန်ဆိုရှင်သူရဲ့မျက်မှန်လေးလေလံဆွဲတာမျိုးတို့ပေါ့เนาะအစုံပါပဲဥမာမော်စီတုံးဆိုရှင်သူရဲ့ဘာလက်ကင်ပေါ့တခုပေါ့เนาะလိုမျိုးတွေဆိုတော့အခုမေတော်ဆက်စုကြီးကြတော့လေသူကမြန်မာနိုင်ငံနဲ့မဟုတ်ဘူး icon ကဘာအတိမပြောတဲ့တကယ်ဟိုနိုင်ငံခေါင်းဆောင်တွေကเนาะသူ့ကိုနိုင်ငံတော်အခမ်းအနားနဲ့တလီတစားဖိရတဲ့သူပြောတဲ့စကားကိုတလီတစားနဲ့နားထောင်ရတဲ့နော်အဲကျွန်တော်ရှားမရှားရှားမရှားမရှိပါဘူးအဲ့လိုပုဂ္ဂိုလ်ကြီးတယောက်ရဲ့ကိုယ်တိုင်ရေးတဲ့အမှုပညာလေးရဆိုတော့တချို့လည်းပြောတယ်ဒီကဗျာဟမ်ဘာကဗျာသူဝန်ခံထားပြီးသားသူကိုယ်ကဗျာစရာမဟုတ်ပါဘူးဆိုပြီးပြောထားတဲ့စာလေးပါပါတယ်အဲ့တော့ဘာကြောင့်များသူတိုက်ခိုက်အောင်ပါလဲ။အဲ့လောက်ယူသားတဲ့နိုင်ငံခေါင်းဆောင်ရဲ့အမှုပညာလက်ရာလေး။ဆိုတော့စပြီဆိုကြတဲ့ကိုပင်းထင်တတိရှိရှိပေးလိုက်ပြီဆိုကြတဲ့ကျွန်တော်ဒါဝင်တခုတော့ယူလိုက်ရပြီ။ဒါဝင်သူလည်းသူတော်ဒီလိုပေးရဲပြီဆိုရင်လည်းကျွန်တော်လည်းဒီဒါဝင်ယူရမှာပေါ့နော်။အဲ့တော့ဒီဒါဝင်ကိုဘယ်သူတွေလာဆွဲမလဲဆိုတာစစင်စားရတယ်လေ။မဟုတ်တဲ့လူတွေလာဆွဲရင်ပထမဆုံးထိမှာကျွန်တော်နော်ပြီးရင်တော့အဆက်ဆက်တိမယ်ကွန်မြူနတီလိုလက်တိမယ်ပြီးရင်အပြောခံမယ်ဒီ NLD တွေလည်းပြောခံမယ်အခုပြောခံမှာအပြောခံအားမာတွေကိုကျွန်တော်တို့ကကြောက်လို့မဟုတ်ဘူးအပြောမခံရအောင်ကျွန်တော်တို့ကပြင်ဆင်ရတာဆိုတော့ပြောချင်တာအခက်ခဲကြုံလာပြဿနာဆိုတာမျိုးကျွန်တော်တို့ကအကုန်လုံးကိုဘက်လုံအောင်ကျွန်တော်တို့စဉ်းစားရတယ်အဲ့တော့ဘယ်လိုလူတွေကိုဆိုရင်တော့ကျွန်တော်တို့ပြီးဆွဲမယ်အဲ့တော့ကျွန်တော်တာဝန်ရှိတဲ့အတွက်ကျွန်တော်စီကိုဘယ်သူတွေလာဆွဲလိုက်ဆွဲတိုင်းကျွန်တော်တိပီးသားစီပွားရေးတမားဆိုလို့ရှိရင်โอเคလက်ခံတယ်လူစိမ်းဆိုလို့ရှိရင် name ကပြပါလုပ်ငန်းပြပါမှတ်ပုံတင်ပြပါတကယ်တော့လေလံဆွဲသဘောကအပြင်မှာဆိုလို့ရှိရင်တော့စိတ်ဝင်စားရင်ပတ်စံလာပေးတာနော်လာပြီးကြိုပေးတာတိတ်တရားလား200လားလေလံမအောင်ရင်ပြန်ပေးမယ်ဒါပေမဲ့ကျွန်တော်ကြတော့အဲ့လိုပုံစံလုပ်လို့မရအောင်အဲ့လိုအမှန်ဆိုတော့ဒါကတော့နီလန်းအမှန်ပေါ့ဒါပေမဲ့ online မှာကြတော့ကျွန်တော်အဲ့လိုတော့မလုပ်တော့ဘူးတို့တော့ခုနပြောတယ်ကျွန်တော်ဘက်ကလည်းလုံအောင်ကျွန်တော်စဉ်းစားရတယ်အဲ့တော့အကုန်လုံးတေချာပြီး okay ပြီဆိုတော့မှကျွန်တော်ဒီဟာကိုရပြီအဲ့တော့ကျွန်တော် post တင်တယ်။ဒါကျွန်တော် post တင်လိုက်တာအတီကိုကျွန်တော်ဒါ click ကစားတာမဟုတ်ဘူး။နိုင်ငံတော်ခေါင်းဆောင်တယောက်ရဲ့လက်ရာကိုပတ်စံရလေနည်းနည်းပပမဟုတ်ဘူး။ကြံကင်းစည်းတော်မှ54တင်းနဲ့စားတဲ့အမှုပညာလက်ရာလေ။ဆိုတော့စိတ်ထဲမှာတော့ရကြောမယ်။တေးကြတယ်ရကြောမယ်။ရကြောမယ်။ကျွန်တော်တို့မှဟိုကိုပေါစင်းတာဒါကတော့အခုမှ interview မှာပြောတာ။ကျွန်တော်150တင်းကျွန်တော်ဆိုဝယ်မယ်။ကျွန်တော်ပတ်စံနဲ့။အဲဒါမဲ့ကျွန်တော်မရနိုင်လို့ကျွန်တော်ထင်ထားပြီးသား။ပထမရက်မှာလေက54ဒိန်းကိုညနေစားပေးခဲ့တယ်โอเคဒီကောင်ဒါတော့ထွက်ပြီချက်ချင်းပဲနောက်နေ့မှာ60ဒိန်း90ဒိန်းခုန်တက်သွားတယ်တရားခဏလေးကြော်သွားတယ်တရား200ကြော်သွားတယ်ရပြီကျွန်တော်လွှတ်ထားလိုက်ပြီဒါပေမဲ့ကျွန်တော်ထပ်တွေးတာက900လောက်ထိပဲရနိုင်တယ်ပေါ့နော်ဘာဒီခေတ်အခုချိန်နေပေါ့နော်900လောက်ထိတော့ရအောင်မစိုးတော့ဘူးပေါ့နော်ကိုမင်းထင်တော့ပြောဖြစ်သေးတယ်အခုက2400ဖြစ်သွားတယ်ဆိုတော့2400ကြားထဲမှာကိုပြောချင်တာက final ရွာရဲနေရောက်ပေါ့နော်ဒီနောက်ဆုံးတူတင်ကိုတင်ဖြစ်နေတဲ့ဒီပုံကိုကြီးနဲ့ဦးစလုံးဟာကျွန်တော်နဲ့ကို personal ရင်းနှီးတဲ့သူတွေပါပြီးတော့ဒီလိုမျိုး side effect တွေနောက်ခုနပြောတယ်ပေါ့အရှိမှာလည်းအဲ့လိုမျိုးပေါ့နော်တခုဆိုရှင်အပြက်ဖက်ကိုပြောမယ့်လူတွေရှိရဲ့အတွက်ကြောင့်ကျွန်တော်ဆိုအများကြီးစဉ်းစားရတာပေါ့ဥပမာကျွန်တော်ကဓာကြီးကိုပတ်စံရပြီးရောနော်ဘသူလာပြီးပြီးလက်ခံလိုက်ပါပြီတဲ့အဲ့လိုမျိုးကလိမ့်လို့ရလို့လားကျွန်တော်ဆိုလိုတာဖုံးလို့ရလို့လားဒီလောက်ဆိုရှယ်မီဒီယာအယံမြန်တဲ့ခေတ်ကြီးမှာနော်အစာလေးတာထွက်ကြည့်လိုက်ဟုတ်တယ်မလားအဲ့တော့အဲ့ဒါမျိုးကိုကျွန်တော်ကဘယ်လောက်များဖုံးဖိနိုင်ပါလဲအဲ့တော့ကျွန်တော်ကလည်းဒီဘီပတ်စံတစ်ခုတည်းအတွက်မတမာတဲ့ငွေကြေးကြီးကိုကျွန်တော်အတင်းကိုလှုပ်ဆက်ဆင်းပြီးတော့ယူပြီးတော့ကျွန်တော်ကနေပြီးတော့ NLD ကိုပေး
Nah, memang biar lain memang bau dia ni. Jono le, biu le memang. Aku orang ni dekat biu le memang lo. Dah lini ni sih, masih masih lagi. So, jono aju tapi hari ni dah masih dia hau. Jono ka, jono ni ni lah di sana le, memang itu ni memang. Jono biar sih malah. Ada di sini sah jenam. Ada sih kan jadu memang. No, jono tu baham sih bu, jono dia ni hau. Dah memang ada rumah. Ya, ya baru dia lah lape. No, ada yo yo ada yang ibu ini, kau pergi doha. Jenam apa? Yang lu le. Yang yosin le, sebab aku tercuri biar ni le, bukan ni le, dah mau awalon tu ni tu le. Di ni ane jangan bukan lain seni kerja ni. Lain aku nausung jawa le tu, nausung macam kau ni dah siap di mana peni le luar. Nasu umah pih mah, ini ko mobile ko mew, jangan aku yang lu mew. No, siapa lu yang sini? Tapi me, tapi ini mah balu. No, tu lu ya cuci ni dari, kau tu lu dah labi lo, pira. Sebab nausung jawa le, bukan itu le idai me. Aiy, bagus iya. Dah aku ada awam habis dulu pura apa, no? Ludiau mah tu ye, lula kunci ye, lula kunci orang. Paling ye zuro. Tapi soalnya aku mah nak kaya ni biro, be piti lu jenah, no? Tu awam ni mah, ngan aku apa bumi me. Aiy, tu pura tu awam ni ngan aku ni pura ni le. Tapi tu ye lula kunci, me apa bule me yau me piya lula kunci do lah, demokrasi lah, hodan no? Soro be lu be tau jiji wah. Pem aku belok lo, tak curi ane memang pio pio jenuh, tak curi jadi lo pio le, pio la le pio masih uli, pio jenuh pio jenuh, bahpi mama hobi, no, pio la itu le muri dah buat le, mac pio la le cenderu, ha mimi faham dulu le, ha dulu taru ba, tapi cenderu mesti bimel le, taru kalah le, bimil le, ha deh no, so dulu mian lu le, cenderu kat awam juga le, ayo cenderu ama kan le, dah hobi, tak kuku dah, mac dah mampu sih ye, ayo lu cenderu, dia pun lasu sebab, tau tak kain lama biasa. ปีนั้นเองจันทร์เราดีเต็มทั้งเลียเย่นั่นสาวจันทร์เราโยมไม่เปล่าคนเราอินทร์ยุทธคุมาจันทร์เราทั้งเลียโยมไม่เปล่าเลยจันทร์เราแทบไม่ตัวไม่เหม็นนั่นสาวโยมไหมมาหกเกลือชิ่งเอ้ยลูกจันทร์เราเสียใจยังไงล่ะตีเยาว์วันสามเจ้าชิ่งชิ่งนี่เนี่ยจันทร์เราตีเยาว์วันไลฟ์จะลาบะจันทร์เราสิงห์คนเลยเนาะมาหกเราคุยยามาไม่เปล่าเนี่ยเสียสียาเก่าเนี่ยตีข่าวไปงอคุยกูยังกูรู้ไม่หมดเลยเปล่าเลยเปล่าไม่เลยเปล่าเนาะแล้วมึงตุ้มยาว
ဲဆိုတာအဲ့ဒါကျွန်တော်ဒီနေ့နဲ့စိန်ခေါ်ကြမှာလေဟုတ်ဘယ်လိုလိုင်းမော်တက်လာလဲလိုင်းမော်တက်လာရင်ပုံလေးလေးလေးလည်းအောင်နေဩဩအဲ့ဒါလေကျွန်တော်ဝတ်မအောင်ကျွန်တော် share ရတာလေဘာလို့ဆိုအဲ့ဒီ तू ကကျွန်တော်ရဲ့ကျွန်တော်အကိုလိုချရတဲ့ကိုနေမျိုးစေးရဲ့ညီပေါ့ကျွန်တော်ကိုပါပဲကိုသက်သူ့ရဲ့မိတ်ဆွေအရင်ခေါက်ခေါက်ကြီးအရင်ခေါက်ခေါက်ကြီးဆိုတော့အင်းနေဆိုမနေ့ကပေါ့မနေ့ကကျွန်တော်ကဒီကြပြာကိုကျွန်တော်ကားထဲကိုထည့်ဖို့အတွက်ယူလာတယ် तू ကကျွန်တော်ဒီမှာဟိုစတစ်ကာတွေလာယူတာအဲ့တော့တိုက်ဆိုင်ပဲဟိုတွေ့သွားတော့ဒါကြီးတွေ့သွားတော့သူလည်းဖတ်တဲ့ရဲ့ချင်တာရဲ့ချင်တာပြာဒါဘာသူစလို့တော့ဟုတ်တယ်မလားသူတို့ကိုကိုလေးဒါခိုးတာလည်းမဟုတ်ဘူးလေဒါကြီးကိုတော်ပြီးတော့ဖျဲတာလည်းမဟုတ်ဘူးလေကျွန်တော်ဒါလိုမျိုးတံပိုးကြီးတဲ့ပစ္စည်းတွေဆိုရှင်ဥမာဟဲ့နင်းလက်ပနိုင်လိုက်တာငါခါရပကြည့်ချင်တယ်ဘာဖြစ်တော့နောက်ဒေါက်တာဆင်ပြားလိုက်မှာထားမယ့်ပစ္စည်းဆိုရှင်ကျွန်တော်ပတ်စံအောင်ပြေးပြီးတော့ကြည့်ရတာလေအဲ့တော့တူတူကိုရိုက်ချင်တဲ့ကိစ္စဒါဘာအပြစ်မှမဟုတ်တာအဲ့တော့လမ်းကြုံတယ်โอเคကြုံသွားလို့ရိုက်တယ်ဗျာကျွန်တော်လမ်းမမှာထားပြီးတော့ဒီဘောင်းကြီးကိုချထားပြီးတော့ဘယ်သူမှမစိုက်ရိုက်ရပါလေတခါရိုက်ငါးပြားဆယ်ပြားလုံးနေမှာမဟုတ်တာဆိုတော့ဒီမမကလည်းသူ့မှာရိုက်တော့ပြောမှာဗောဟုတ်တယ်နော်ဒီအမေစုရဲ့ဒီကြပြားလေးကိုကင်ပြီးသူလည်းတင်ညင်မှာဗောတင်မော့ကျွန်တော်ရဲ့ဝေါ်မှာတော့ကျွန်တော်ဟိုအားလုပ်ပေးထားရတာပဲတက်ပေးတွေ့ထားပေးတာပဲဘာမှထူးဆန်းဘူးလေအဲ့တော့အဲ့ဒါကဒါမဟုတ်တဲ့ခါကြီးကိုသွားပြီးတော့သူ့ကိုသွားပြီးတော့တိုက်ခိုက်တာ၄ရှိနေတယ်ပြောတာအဲ့တော့ဒီနေ့နေ့လေတနေ့လုံးကျွန်တော်ဖုန်းနေဆက်ကျွန်တော်လည်းမအားဘူးမအားဖြစ်နဲ့နောက်ဆုံးချက်ချင်းခေါ်ပေးပါဆိုတော့ခေါ်လိုက်တော့ငိုပြီးတော့ငားတယ်အပြောတွေခံနေရပြီလေဟာဘာဖြစ်တာရောဆိုတော့ငါ့ကိုလေအဲ့ဒါလေဟိုမဝယ်ပဲနဲ့လေဝယ်တယ်ဆိုပြီးတော့လိန်ပြီးတင်တယ်ပြောနေကြတယ်လေဟာမဟုတ်ဘူးလေရေးထားပဲရှိတယ်လေသူအေးဟုတ်တယ်ဒါပေမဲ့ငါ့အော်တယ်ပုံနေဖြတ်ပြီးတော့တယ်အမရဲလို့တိုက်ခိုက်တာမဟုတ်လို့များတိုက်ခိုက်တာများဘာလို့ရင်းနေထဲတာမလဲပေါ့နော်ကျွန်တော်တို့ဆိုချင်တာရိုးနေပြီဆိုအဲ့ဒါနေရတော့တယ်ဘဒူးလေးတဲ့ငါရတော့တယ်ဟိုတော်ဖြစ်တယ်ပေါ့နော်အဲသူချော့ချော့နေရတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့အခုဒီလိုမျိုးပေါ့တံမိုးတခုအနေနဲ့ပြည်သူတွေချစ်တယ်ဆိုတာလေးကိုလည်းဒီလိုဒီမှာကြည့်ခွင့်ရတယ်ဟုတ်အခုဒီပေါ်ဘယ်လိုလေးပြောချင်ချင်ပြည်သူတွေကချစ်တာတံမိုးထားတာမျက်နိုးတာယုံကြည်တာသိလားအားကိုးတာအကူလုံးပြအံ့ဩစရာကြီးနော်အံ့ဩစရာကြီးတကယ်ပြောတာကျွန်တော်တို့ကဟိုဒီလေးလန်းကိုလှုပ်လိုက်နိုင်တယ်ဆိုပြီးတော့လေဟာတချို့တွေကတော့တချို့မော်တော့ကျွန်တော်တကယ်ချင်းတော့ဟာမမောင်ကြီးဂုံကြီးပါတယ်မင်းကိုကျေးဇူးတင်ပါမယ် no မမောင်ကြီးကဘာမှမဟုတ်ဘူးကိုယ့်ကိုအမြဲတမ်းပြန်ပြောရတယ်မင်းလည်းဘာမှမဟုတ်ကိုယ့်ကိုလည်းသိပါတယ်
ตัวอยู่ท้องน้อยพี่รอมามองอิงหากว่างาลุเลลุเดินทางเลยอะซอรี่จนเอาลุงมีเบลเลชันจนเอาโหลงมาเบลเนี่ยมาเบ้เนี่ยไม่ก่อนเพราะฉะนั้นคุณยี่สิบว่าแต่แกอาลุงคุณน่ะเบลดูบ่อาลุงเนี่ยแต่แกไม่ได้บอกนะพี่นี่ละลีเนาะชามาชาเลยมีตาสุตาดมีบัวรองพี่ทาพี่รอมาเนี่ยบ้ามีอะไรสัวอาลุงโอ้แต่บ้ามีอะไรสัวตุตาดมีลุงมีสิทธาเนี่ยเนาะเอายาวยินสายมีรอเสียงส่งอะไรมามาเจ็ดดีไปนี่เลยมีตัวมีจีเลยสุดรอตัวเนี่ย ทีหลังนุ่มยันแล้วยาวแต่ไม่ท้าจ่าเราไม่สั่งเลยเขาเดินเนาะสุดรอถ้าหาอีเมนต์ยูชินักกิจสัตว์เราตัวพี่รู้ฮะกับพี่ฮะสักกะลุงตะลุงมาเรื่อยๆแกสักกะลุงนี่ตะลุงตู้มาจีไรลูกเราสมมาเกดีชิวอ่ะลูกพี่เขาเรื่อยดูเลยจนเราดีเนี่ยทำยังไงตู้เล่าแค่เนี่ยมันเนี่ยมันกันมือวางตีนบ่มีฮะสัวไอ้ลูกเรียกพี่เขาบูล่ะจนเราตีเนี่ยพี่เขาบ่ไอ้ลูกเลยฮะสักกะลุงนี่ตะลุงเลยอ่ะมีพัลลุมฮาร์ดอยู่เลยไอ้ลูกเรีย
ေရှက်တန်းလဲသေးလို့ရတယ်ဟုတ်ညီမတို့တော်တော်လေးလည်းပြောနေတယ်ပေါ့ဒါပေမဲ့ထပ်ထပ်ပြန်ရပါတော့တော့ပါပဲအဲ့တော့တချို့တွေကကြာတော့စိုးရိမ်နေပါတော့ဟုတ်ဒီလေလံအကြောင်းပြပြီးတော့ဘူးဘူးမဲလုံးဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်လေအဲ့တော့ကျွန်တော်ရှင်းရှင်းလေးပြောပြပြီးလေကျွန်တော်ကကျွန်တော်ဒီလေလံကိုကျွန်တော်ဒီထိတ်ဆုံးပါကျွန်တော်ဒါတာဝန်ယူရတယ်လို့တာဝန်ရှိဆုံးလို့ပြောချင်တာကျွန်တော်ပြောချင်တာเนาะကျွန်တော်ကအရေးကြီးဆုံးလို့ပြောချင်မဟုတ်ဘူးတာဝန်အရှိဆုံးလို့ဒီလေလံမှာဘသူ့ကိုပေးလိုက်ပါတယ်ဆိုတာကအစားကျွန်တော်စီလာတဲ့လူကိုပဲကျွန်တော်ဆုံးဖြတ်တာကိုကွန်မင်းထင်ကရောက်လုပေးပါလို့ပြောလိုက်တာเนาะကွန်မင်းထင်အပြစ်တော်မဟုတ်ဘူးတခုအမားရှိရင်ကျွန်တော်အမားကျွန်တော်တာဝန်ယူထားတဲ့လူကကျွန်တော်နာမည်ကျွန်တော်ပျက်စီးအောင်အရင်လုပ်မလားအခြေခံအကြသုံးစဉ်းစားပါเนาะအဲ့တော့ထပ်ပြီးတော့စိန်ခေါ်မယ်ကြိုက်တဲ့လူလာပါဒါပေမဲ့စာချုပ်တော့ချုပ်ရမယ်သူနာမည်မဖော်ခြင်းတဲ့ကိစ္စကိုတော့ကျွန်တော်တို့ကနားလည်ပြီးတယ်အမိမဖော်လို့တဲ့အတွက်ဒီလုပ်ငန်းရှင်ကိုကျွန်တော်နာမည်မဖော်ဘူးဒါသူရဲ့လွတ်လပ်ခွင့်သို့တော့အဲ့တော့ကမှအတင်းဆွတ်ဆွဲတယ်မဟုတ်ပါဘူးဆိုရင်တက်တည်အခိုင်လုံးလာပြကျွန်တော်ဘက်ကလည်းတက်တည်ပြမယ်တက်တည်ပြဆိုတာနောက်ဆုံးဒီလူကိုပါထုတ်ပြမယ်နောက်ဆုံးဒီလူကလည်းကျွန်တော်ပြောတာပြောရည်မမောင်ကြီးဟိုဟာအကူကတော့ဟိုဟာအေးဆေးနေချင်လို့တာနော်ဟိုအင်တာဗျူးတွေလာမှကြောက်လို့ဘာညာလို့တာဒါပေမဲ့မင်းလည်းအခုသိရဲ့ကိုတို့လည်းရင်းနှီးမှုလည်းရှိရဲ့နော်အကူရဲ့လုပ်ငန်းကြီးလည်းအားလုံးသိပြီးသားဆိုတော့သူကိုယ်တိုင်အဲ့လိုမျိုးစိတ်မငြိမ့်ချင်လို့ပြောတဲ့ကိစ္စမှာမှနောက်ဆုံးမရဘူးဟဲ့ဆိုရင်အဲ့ဒီအကူကကျွန်တော်ထုတ်ပြမယ်ဒါပဲလောင်းကြီးပါမယ်ရှေ့နေနဲ့လုပ်မယ်စိတ်ခေါ်ပါတယ်အဲ့တော့ဟိုဒါကိုမင်းချင်းဆိုလို့ရှိရင်လည်းဒါသူသမီးလေးအတွက်ရည်ရွယ်ထားပေမဲ့ဒီလိုမျိုးလေးပေါ့ဟုတ်စိတ်ကလေးရောကိုဘလောက်ကြီးလေးသားကျွန်တော်အစဉ်ဆက် sports စတင်ကလေးကကျွန်တော်ပြောခဲ့တယ်ဒီလိုတက်တည်ကျွန်တော်မှမရှိပါဘူးရှင်းရှင်းလေးပဲကျွန်တော်တို့ကလက်မှတ်လေးတစ်ခုအမေဆွေရဲ့လက်မှတ်လေးတစ်ခုတောင်မှစာရွက်လေးတစ်ခုမှထိုးရက်လက်မှတ်တော့မှကျွန်တော်အမြဲတမ်းသိနေထားတယ်လူဒီလိုစကလုံးပေါင်း100နဲ့3လုံးရှိတယ်ပြီးတော့ဒီကပြာနော်ဒါသမိုင်းတစ်ခုကိုလံဘီယိုသွားတော့ကတကယ့်ကဗျာကဗျာပွဲတော်မှာရွှေ့မယ်ဆိုတဲ့ကဗျာဗျာလက်တဟက်ကလည်းခြံနံပါတ်54အလင်းမရေးစားပါသေးတယ်ဗျာဖောင်တင်နဲ့ရေးရတာဗျာနော်ဖြက်ရတခုမရှိဘူးအမားတခုမရှိတဲ့စကလုံးတစ်မျက်နှာလုံးကိုဒေါက်တာနဲ့ရေးသွားတယ်စာဗျာနော်ခေါင်းဆောင်ရဲ့တီကြမှုပြက်သားမှုအကုန်ပါတယ်ဒီစာထဲမှာနော်ဆိုတော့အဲ့လိုစာမျိုးကိုဘယ်အချိန်ထားထားနောက်ထပ်အချိန်တက်လာလေနော်အခု3400နောက်ထပ်ဘယ်နှစ်မှဘယ်လောက်ဖြစ်မယ်ဆိုတာလုံးဝဟို limitless လို့ပြောလို့ရတယ်နော်သူရတက်သွားတဲ့ပုံစံကနော်အဲ့ဒါကူမှသူဒီလိုမျိုးပေးရဲတယ်ဆိုတော့သူ့ရဲ့တက်တီဟာဘယ်လောက်လေးစားပေါ့ကောင်လဲကျွန်တော်အစားရပြောတယ်အဲ့တော့အများအားထိတ်ဆုံးမှကျေးဇူးတင်ရမယ်ဆိုရင်ကိုမင်းနေကိုကျေးဇူးတင်ရမယ်သူဟာတကယ်ကိုပေးလိုက်တာနော်သူလှုပ်တင်လှုပ်ထိုက်တဲ့အချိန်မှာလှုပ်တင်လှုပ်ထိုက်တာသူလှုပ်လိုက်တာဆိုတော့အဲ့ဒီလိုသူလှုပ်တဲ့အတွက်ကျွန်တော်ဘက်ကလည်းတာဝန်ယူပြီးတော့တာဝန်ကြီးွားတဲ့အတွက်ကျွန်တော်ကလည်းအမောင်းချင်းမရှိအောင်လုပ်ရတယ်ကျွန်တော်ဒါအခုလီလုံးပဲပြီးွားလို့တာကျွန်တော်စိတ်ဒုံဒုံချပြီးတော့ပြောနိုင်တာကျွန်တော်မင်းရဲ့ညအထိကျွန်တော် pressure အများကြီးပဲဖိအားအများကြီးပဲနော်ဒါပေမဲ့အခုကတော့စေတနာအကျိုးပေးတယ်လို့ပြောရမှာပါကျွန်တော်တို့စေတနာမှန်လို့တကယ်ကိုထိုက်တဲ့လူစီရောက်ရတယ်ထိုက်တဲ့လူစီရောက်တဲ့စကားကတော့မထိုက်ကျန်တဲ့ဆွဲတဲ့လူတွေမထိုက်တဲ့လူပြောချင်တာမဟုတ်ပါဘူးနော်အားလုံးကတော့စတက်လာပြီးရဲဆိုကြတာအားလုံးကထိုက်တဲ့လူတွေပါပဲနောက်ဆုံးတစ်ဆင့်မှာတော့ပြိုင်ပွဲဆိုတဲ့တဘောရတော့တယောက်မှရွာသွားတဲ့တဘောပါဒါပေမဲ့ရွာသွားတဲ့သူကလည်းတကယ်ကိုမှန်ကန်တဲ့လူဖြစ်တယ်ဆိုတော့အားလုံးကမင်္ဂလာရှိတယ်အဲခုလေးတင်ဒီအင်ယူဒီအင်တာဗျူးမတိုက်ခင်သူ့အင်ယူရောက်ပါတယ်ဘာလို့ဆိုတော့ तू ကမမောင်ရေးရဲလားတဲ့အကိုလည်းအချိန်လေးနည်းနည်းလေးပေးပြီးတော့ဟိုပါဘောနော်စကားလေးနည်းနည်းပြောရအောင်နဲ့ဒီ PT လေးလည်းသူတို့ sharing လုပ်ကြအောင်ပေါ့နော် तू ပြောတာလေးသိကောင်းတာပဲဟိုသူတို့ကခက်ဆက်ဆက်ဖြတ်တန်းလာခဲ့တဲ့လူပေါ့နော်ဘသူတွေဘာဖြစ်ခဲ့လဲဆိုတာသူတို့တွေ့နေရတယ်ဘသူတွေကဟိုဘလူတွေအဲလှုပ်တင်နေဆိုတာပေါ့နော်ဆိုတော့သူ့အနေနဲ့ကြတော့ဒါတွေကဟိုမဆန်းတော့ဘူးနော်
သူကလက်ရှိကိုဟိုလူတွေကြားထဲမှာလည်းသိမနေခြင်းဘူးဒါပေမဲ့သူစီဝါလည်းဟိုသူ့ဘာလို့ခိုင်းနိုင်မှာ ਨੇ သူ့သားသမီးတွေအောင်လည်းနိုင်ငံခြားမှာကြောက်ဖွဲရလာတာเนาะဆိုတော့ဒါပေမဲ့သူ့ရဲ့ PT ကကြတော့ဒီလိုနောက်ကွယ်သူပန်ပိုးရတာသူကြိုက်တယ်အဲ့တော့သူအရင်ပြောတယ်ဗောနော်ဆိုတော့ဒါသူ့ရဲ့ပျော်ရွှင်မှုလေဟုတ်တယ်เนาะအဲ့တော့သူကသူ့သားသမီးတွေ ਨੇ သူကဒီလေးလံကိုတစ်ဆင်းကြီးတစ်ဆင်းတက်တဲ့အချိန်မှာကသူကအေခံထဲမှာသူတို့မိသားစုလိုက်ဒါတော့ဒိုးပေးလိုက်မယ်เนาะသဘောတူတယ်ဟေးဆိုပြီးဒိုးလိုက်တယ်ဖီခိုဘက်ပြန်လာတော့စောင့်တယ်အဲ့လိုနီးတယ်သူကတညာလုံးအဲ့ဒီလေးလံချိန်မှာသူတို့ဖြတ်တန်းခဲ့တာတဲ့နောက်ဆုံးသူတို့အောင်းဝိုင်းဆိုချိန်မှာအဖေရောသားရောသမီးရောဟိုအမေရောလက်တွေပါခုံရိုက်ပြီးတော့ပျော်နေကြတာပျော်နေပြီမဲ့ဖုန်းဝင်လာတဲ့ချိန်ကျွန်တော်ဘယ်လိုပြန်လုပ်မလဲဆိုတော့သူတို့ကစိုးရင်တယ်တဲ့ဒါပေမဲ့ decision ကိုဖြတ်လိုက်တယ်ပေါ့နော်အဲ့တော့သူတို့လည်းဟိုဟာဖြစ်တယ်အဲ့ဒီချိန်မှာသူတို့ဘာတိုင်းမြင်နေလဲဆိုတော့တဲ့သူ့ရဲ့သားသမီးရဲ့တငယ်ချင်းတွေအားတဲ့ဒီဟာကိုနောက်ဆုံးလေဆာနဲ့ 3D နဲ့သေချာလေးပုံထုတ်ပြီးတော့မှာပဲအဲခဲထဲမှာထားဒီဟာကိုတော့သေချာ moisture လုံးဝအကုန်လုတ်ပြီးတော့မှာပဲဟိုရေဟိုဘောနော်ပိုးတွေရောပိုးမွှားတွေပါသေချာတက်တဲ့သေချာဟိုဟာပြွာနေတဲ့ဟိုနီးပညာတွေနဲ့ပေါ့နော်ကျွန်တော်တကယ့်ကိုနိုင်ငံတကာနီးပညာနဲ့ထုတ်ပိုးပြီးတော့မှာပဲသေချာတင်တာဖို့သူ့ရဲ့ဟိုဟာသားသမီးတငယ်ချင်းတွေကအကြံပေးရတာရှိပါတယ်တဲ့ဆိုတော့အဲ့လိုမျိုးသူတို့သေချာတင်မှာသူတို့မြင်မြန်လုံးလို့တင်တာမှာသူတို့ကဟိုပို့ပလင်းလင်းပြောပါတယ်ဟိုဘာကြောင့်သူတို့ဒါကိုဟိုထောက်ခံရတယ်လဲဘာလို့ဒါကိုဟိုပန်ပိုးရတယ်လဲပေါ့နော်ဥမာကျွန်တော်တို့ခုတလုပ်နေတာတွေဟိုသူမြင်တယ်မြင်တဲ့အခါမှာဒါပွင့်လင်းမြင်တာမျိုးရှိတယ်ပြီးတော့ဟိုမမကန်လို့တယ်ဆိုသူသိတယ်သူယုံတယ်ယုံကြည်ရက် तू မမကန်လို့တယ်ဆိုလုတ်တဲ့လူတွေကို तू မမကန်ပန်ပိုးခြင်းတယ်ဒါတစ်ချက်ပေါ့နော်ပြီးတော့ तू ဒီလိုမျိုးလို့လုတ်တာကိုလည်း तू ဘာကြိုးကျေးဇူးမှမလိုခြင်းလို့နာမည်ပေါ်ခြင်းတာအဲနောက်တနည်းရပေါ့နော်နောက်တစ်ချက်ကတော့ဆိုတော့ဒီဟာပေါ်မှာတချို့တွေကဟိုပေးလိုက်ပြီးတော့မှဘာအခွေးတွေပြန်ယူတာမျိုး तू အဲ့လိုမျိုးလုံးဝအထင်မှခံခြင်းပေါ့နော်အဲ့ဒီအပေါ်မှာလည်း तू ကစိတ်ဖြတ်ပြီးတော့ကိုအဲကြောင့်လည်းအမိမဖော်ကျင်တာပေါ့နော်သို့တော့အကယ်၍များတခုခုကျွန်တော်ကိုဒါထိခိုက်လာတယ်ကိုထင်ကိုမင်းနဲ့ကိုကြီးထိခိုက်လာတာမျိုးကြီးကြီးမားရှိလာခဲ့ရင်လည်းလိုရရင် तू ထွက်ပါမယ်ဒါ तू အရေးမကြီးဘူးဒါပေမဲ့ तू ကတော့ခု low profile နေတာဟာကိုတော့ तू ကြိုက်တဲ့သူ့ရဲ့ဘဝဆိုတော့ဒါကိုတော့ကျွန်တော် respect ပေးရမယ်လေဆွဲရတယ်မှာပါတယ်လို့ကြားရတယ်။ဟောကောင်းလိုက်တာဟုတ်တယ်။အဲ့လေးတစ်ချက်ပြောပေးပါ။ကိကိကျော်တော်ကလေငယ်ကလေးကလေးဘွားကလေးကသူ့ရဲ့သူ့ညီဖွဖွေးဆိုတာရယ်သူ့ညီဖွေးဆိုတာလေကျွန်တော်ကဟိုရုပ်ရှင်တကားတော်ရဲ့လေးတွေမထွက်တာပေါ့နော်။ကျွန်တော်ကကိုလက်မှာပဲကြည့်တာပါ။ပြီးတော့မှသူကကိုဩစတြေးလျမှာသွားပြီးတော့ chef သင်တန်းတက်လိုက်ပြီးတဲ့အခါမှာ La Plante မှာ chef လုပ်ပြီးတော့ကိုပိုင်စားတော့ဘောလုပ်ငန်းလုပ်နေပြီ။အဲ kitchen နဲ့ဆိုတော့အဲ့ဒီနေ့ကသူကသူ့အိမ်မှာသူ့ channel မှာ dinner ခေါ်ကြွေးတယ်လောမမစချက်အဲ့တော့သူမိဘတွေလည်းရှိတယ် channel မှာအဲ့ဒီအချိန်မှာအဲ့ဒီတက်တက်ဆိုင်ပဲကားထဲမှာပကြီကားပေါင်သွင်းပြီးတော့သူတို့စီသွားတာသွားရဆိုတော့သူကခေါ်လို့သွားတာပေါ့နော်ကားထဲမှာပေါင်ရှိတော့သူမိဘနဲ့လည်းတွေ့ရောကိုယ်လည်းထင်ရတဲ့ဆိုတော့ဒီနှစ်ရက်ပေါ့နော်နောက်နှစ်ရက်ဆိုရင်လေလံတင်တော့မှအခုကို300 200လားမသိဘူး something အဲ့တော့တစ်ခေါက်ပေါ့နော် amount တစ်ခုပေါ့200ကျော်ရနေပြီပေါ့နော်250လားမသိရနေပြီဆိုတော့ဟုတ်လားတဲ့ကြည့်ကျင်တယ်ဆိုတော့သူတို့ကဘာလို့ကြည့်ကျင်လဲဆိုတော့သူတို့ကလည်းဟိုးတစ်ခေါက်ကပညာရေးရမုံငွေတခုမှလာမသိအမေစုလက်မှတ်ထိုးထားတဲ့ယွန်းအုပ်ကလေးရှိတယ်။ယွန်းအုပ်ကလေးဖွင့်လိုက်ရင်အောက်ဆန်းစုကြည်တွေထိုးထားတာ။အဲ့ယွန်းကို390တူလေးလေးအောင်လာတာ။ဆိုတော့သူတို့ကလည်းအရန်ချစ်တဲ့သူပေါ့နော်အမေစုက။ဆိုတော့အဲ့ဒါလေးကြည့်ကျင်တယ်တဲ့။ဆိုပြီးကျင်းကြည့်နဲ့ဖီတက်လာပြီးတော့မထူပါဘူးတဲ့။လေးလံတင်ပေးပါတယ်သူ့သားနာမည်နဲ့။အဲ့ဒါနဲ့လေးလံတင်လိုက်တာသူတို့3ချိန်မှာမှအခုကတော့ပြောอยู่နော်ကိကိ။1500ဒီသူတို့ပြီးပါတယ်1500ကျွန်တော်တို့အမီမဖော်လို့ပြီးရဆိုတာအဲ့ဒါကိကိပါဟုတ်ဟုတ်ကဲ့ပါကိုအဲ့တော့သူတို့ဟိုကိကိအဲ့လိုမျိုးကိကိပြန်ရောနောက်ထပ်ဘယ်လိုမျိုးလေးရှိသေးလဲနောက်တိုင်းဝိုင်းနေတာအနုပညာတိုင်းဝိုင်းနေတာမရှိတော့မရှိတော့ဟိုဒီနေရာကကိကိရောသူ့ဆံမီရောဘယ်လိုလေးကိုပြောတယ်ချစ်စရာကောင်းတယ်လေသူတို့အစားသူ့မိဘကသူ့မေလေးလေကျွန်တော်အရင်ကခင်တာကိုအမျိုးလေးလိုခင်နေတာကိုသူ့ဖေရောမေရောအရင်အေးတာအတူအမေဆိုလို့ရှိရင်အဲ့ဒါလေးကိုကြည့်ပြီးတော့ပီတီလေးတွေဖြစ်ပြီးတော့လေအဲ့ဒီပုံလေးကိုရိုက်လိုက်လွတ်လိုက်ပြီးတော့အဲသားရဲတဲ့300ပေးလိုက်ရအောင်နဲ့အဲ300-350ပေါ့နော်အဲ့ဒါနဲ့ပြီးလဲပြီးတော့နောက်တစ်နေ့တက်တက်လာပြီးတဖြည်းဖြည်းနဲ့600တွေ900ဖြစ်ချိန်မှာအဲ့ဒါနဲ့သူတို့နောက်တစ်ခေါက်ထပ်လိုက်သေးတယ်နောက်တစ်ခေါက် boost ထဲမှာရှာချင်းတွေ့ပါလိမ့်မယ်ရှာကနေမယ်လိုက်ပြီးတော့မှပဲနောက်ဆုံးလေးလံမစခင်မှာအဲ့ဒါ message ပို့လာတာအကိုတဲ့ဘယ်လိုမှမသိနေအောင်နဲ့အခုတော့ပြောလိုက်ပြီနော်ကိကိ1500သူတို့နောက်ဆုံးလိုက်လိုက်ပါသေးတယ်อ๋อ
ရှေ့ရနေတော့မဟုတ်သေးဘူးအဲအရိကအရက်ကတော့ကျွန်တော်ပြောလို့မရသေးဘူးဘာဖြစ်လို့လဲဆိုတော့ဟိုဘက်ကလက်ခံမဲ့ကိစ္စမှာတို့ရက်ရောပေါ့နော်လူကြီးတွေအားရက်ရက်ပေါ့အော်ထောင်မှာပေါ့ဆိုင်ဘောကတော့ကားလေးမှာထောင်မယ်ကျွန်တော်တို့ရုံးရှိမှာလည်းထောင်မယ်အဲအစီအမင်းတော့ဟိုလာလာလာချလို့မှာပေါ့နော်အဲ့ဒါတော့ဟိုစီစဉ်လာပြတာရှိပါတယ်ငွေကြေးလေးနဲ့အဓိကတော့မမေ့ဘူးပါ7နိုင်ကလေးကအားလုံးတညီတညာလေးအဲ့ဒီ8ရက်နေ့7နိုင်မှာအားလုံးညီညီညာနေရာစုံမှာหนีရမယ်ပေါ့ဟုတ်ဟုတ်အဲ့တော့အခုဒါနောက်ဆုံးမိတ်လေးနေနေပေါ့ဒီသူတွေနဲ့ထတူအခုဆန္ဒနဲ့ထတူဒါမျိုးစုအတွက်ဘုံမျိုးစပါးနေအဆုံးသက်ကလေးတော့ဟုတ်ဟုတ်အမေစုကတော့ကွန်ပျူတာတော့အထူးထွေမလို့တော့လေကျွန်တော်တို့သူ့အကြောင်းကောင်းကြောင်းနေပြောကျွန်တော်မြင်းထိန်ကတာဖြစ်မှာပေါ့ဟုတ်တယ်မလားသူ့ကောင်းကြောင်းတွေကအားလုံးလည်းတည်ပြီးသားပဲနှလုံးသားရှိတဲ့သူတွေတိုင်းတည်ပြီးသားပဲဆိုတော့ပြီးသူတွေပြောတယ်ကျွန်တော်လည်းပြီးသူကျွန်တော်လည်းပြောတယ်